အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ format ဆွဲတဲ့အခါမှာမရှိမနေသိထားရမယ် sin if formula အကြောင်းလေးကိုပြောပြပြီးတော့မှာပဲဖြစ်ပါတယ် sin if မှာဆိုရင်ကျွန်တော်တို့ sin if ရဲ့ sin if ဆိုပြီးတော့ကျွန်တော်တို့နှစ်မျိုးရှိပါတယ် sin if ကကြတော့ကျွန်တော်တို့ကဥပမာကျွန်တော်တို့ကအယောင်း data ထည့်ထားတယ်အယောင်း data ထည့်ထားတယ်ဆိုရင် sin if ကကျွန်တော်တို့ကတစ်ခုတည်းကိုပဲစစ်ထုတ်လို့ရတာဖြစ်ပါတယ်ဥပမာကျွန်တော်တို့အယောင်း data မှာကျွန်တော်တို့ကမျိုးအလိုက်ရောင်းအားတွေပါမယ်ကျွန်တော်တို့ item အလိုက်ရောင်းအားတွေပါမယ် customer လိုက်ရောင်းအားတွေပါမယ်အဲဒီမှာကျွန်တော်တို့ကမျိုးလိုက်ဆိုမျိုးလိုက်တည်တံ့မယ်တစ်ခုပဲထုတ်လို့ရတယ် item လိုက်ဆိုရင် item လိုက်တည်တံ့တစ်ခုလည်းထုတ်လို့ရတယ် customer လိုက်ဆိုရင် customer လိုက်တည်တံ့တစ်ခုလည်းထုတ်လို့ရတာဖြစ်ပါတယ် sin if မှာကျတော့အဲ့တိုင်းမဟုတ်ဘူးကျွန်တော်တို့ကဘယ်မျိုးမှာဘယ် customer ကိုဘယ် item စုစုပေါင်းဘယ်လောက်ရောင်းထားလဲဆိုတာကျွန်တော်အဲ့တိုင်းတွေကျွန်တော်တို့စစ်ထုတ်လို့ရပါတယ် sin if မှာကျတော့ကျွန်တော် criteria တစ်ခုလည်း sin if မှာကျတော့ criteria ကျွန်တော်တို့အများကြီးစစ်ထုတ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ရဲ့ sin if formula သုံးမယ်ဆိုရင်ကျွန်တော်တို့ရဲ့ data တွေဘယ်လိုရှိနေရမလဲဆိုရင်ကျွန်တော်ဒီမှာဆိုရင်ပါရှေ့ရှိပါတယ်ကျွန်တော်တို့ရဲ့ data တွေက row အလိုက်ဖြစ်နေရမှာဖြစ်ပါတယ်ကျွန်တော်တို့ကအဝယ်စင်းမဲ့တွင်းနဲ့အယောင်းစင်းမဲ့တွင်းနဲ့ကုန်ပစ္စည်းအဝင်မဲ့တွင်းနဲ့အထွက်ပဲတွင်းနဲ့ကျွန်တော်တို့ရဲ့ data တွေက row အလိုက်ဖြစ်နေရမှာဖြစ်ပါတယ်ဆိုလို့ရှိရင်တော့ဥပမာကျွန်တော်တို့ဒီ1ရက်နေ့မှာကျွန်တော်တို့ကမကိုနာဝယ်လာတယ်နောက်2ရက်နေ့မှာကျွန်တော်တို့ကဝယ်လာတယ်ဆိုရင်ဒီအောက်မှာစင်းတွင်းရမှာဖြစ်ပါတယ်ကျွန်တော်ဒီအောက်မှာကျွန်တော်တို့တခြား item တွေဝယ်တာရှိလိမ့်မယ်ကျွန်တော်တို့ဒီမှာ Nescafe ရှိမယ် Premier ရှိမယ်ကျွန်တော်တို့တခြား item တွေ Sunday တို့ကျွန်တော်ဝယ်ရတယ်ရှိပဲအဲ့ဒီမှာကျွန်တော်တို့ကနောက်မှာမကိုအဲ့ဒီမှာကျွန်တော်တို့ကနောက်မှာမိုကိုနာဆိုပြီးတော့တည်တဲ့တစ်ခုပေါ်ထားတယ်ကျွန်တော်တို့ဒီမှာ Sunday ဆိုပြီးတော့ Premier ဆိုပြီးတော့ကျွန်တော်တို့ Nescafe ဆိုပြီးတော့နောက်မှာပေါ်ထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီအဝယ်ထဲမှာစုစုပေါင်းမိုကိုနာဘယ်လောက်ဝယ်ထားပြီးတော့ဆိုတာပေါင်းရှင်တဲ့ sin if နဲ့ပေါင်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ညီမရှင် sin if ရိုက်လိုက်မယ် sin if မှာကျွန်တော်တို့ခန့်ချင်း argument တွေကျွန်တော်တို့က3ခုပါတာဖြစ်ပါတယ်ပထမဆုံးတွေ range ဖြစ်ပါတယ်နောက်တစ်ခုတွေ criteria တတိယတစ်ခုတွေကျွန်တော်တို့ sun rate ဖြစ်ပါတယ်ကျွန်တော်တို့ကမိုကိုနာရဲ့ကျွန်တော်တို့က quantity ကိုပေါင်းရှင်တာဖြစ်ပါတယ် quantity စုစုပေါင်းဘယ်လောက်ဝယ်ထားလဲဆိုတာပေါင်းရှင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က sun rate ကိုအရင်စဉ်းစားရင်တော့လွယ်တယ် sun rate ကအယောင်းပမာဏပေါင်းရှင်တယ်ဆိုတော့အယောင်း column ကိုရွေးရမယ် quantity ပေါင်းရှင်တယ်ဆိုရင် quantity column ကိုရွေးပေးရမှာဖြစ်ပါတယ် rate မှာကျတော့ကျွန်တော်တို့စစ်ထုတ်မဲ့ကျွန်တော်တို့မိုကိုနာ item တွေပါတဲ့ column ကိုရွေးပေးရမှာဖြစ်ပါတယ် criteria တော့ဒီဘက်ကမိုကိုနာဖြစ်ပါတယ်အဲ့တော့ပထမဆုံး range လာတယ် range ကကျွန်တော်တို့ partial watch တွေကကျွန်တော်တို့ဒီ item column နဲ့ကမိုကိုနာကိုဝယ်ပေါင်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ column ကိုကျွန်တော်တို့တစ်ခုလုံး selection ပေးလို့ရပါတယ် column တစ်ခုလုံး selection ပေးတဲ့အားသာချက်ကတော့ကျွန်တော်တို့အောက်မှာ data တွေထပ်တိုးတိုင်းကျွန်တော်တို့ကformula ကိုပြင်ဆင်အောင်မလုပ်တော့ပါဘူးအကယ်၍ကျွန်တော်တို့ကဒီမှာ range ကိုကျွန်တော်တို့ဒီလောက်ပဲထားရတယ်ဆိုရင်ကျွန်တော်တို့ရဲ့ data အောက်မှာထပ်တိုးတယ်ဆိုရင်ကျွန်တော်တို့ကထပ်မတိုးတော့ဘူးပဲဖြစ်ပါတယ်အကယ်၍ကိုကတစ် column လုံးလည်းမပေးရှင်ဘူးကျွန်တော်တို့က range အောက်မှာဒီ2ကနေဒီ900ထိပေးထားမယ်ဆိုရင်လည်းရတယ်အောက်ဆိုရင်ကျွန်တော်900လောက်ထိကျွန်တော်တို့ကစရင်းတွင်းလို့ရပါတယ်ကျွန်တော်ကကျတော့ဒီ column တစ်ခုလုံးကို selection ပေးလိုက်မယ်ပြီးရင်တော့ကျွန်တော်တို့နောက်ထပ်ရှင် argument ကိုရောက်သွားပြီအဲ့အတွက်ကျွန်တော်တို့ကကောမှာခံလိုက်မယ် criteria ကကျွန်တော်တို့စစ်ထုတ်ရှင်တာဒီ item တွေကကျွန်တော်တို့ကဒီမှာမိုကိုနာကိုစစ်ထုတ်ရှင်တာဖြစ်ပါတယ်အဲ့တော့မိုကိုနာကိုရွေးလိုက်မယ်ပြီးတော့ကောမှာ sun range ကကျွန်တော်တို့ကမိုကိုနာရဲ့ကျွန်တော်တို့ငွေပမာဏလားဒါမှမဟုတ် quantity လားဆိုတာကိုရွေးပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီ partial watch တွေကစစ်ထုတ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ amount ကိုစစ်ထုတ်ရှင်နေဆိုရင်လည်းရတယ်ကျွန်တော်က quantity စုစုပေါင်းဘယ်လောက်ဝယ်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာ quantity ကိုရွေးပေးရမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ရွေးတဲ့အခါမှာရှေ့မှာကျွန်တော်တို့က range ကိုကျွန်တော်တို့ကတကော်လည်းလုံးရွေးထားနေဆိုရင်နောက်က sun rate မှာလည်းတကော်လည်းလုံးကိုရွေးပေးရမှာဖြစ်ပါတယ်အကယ်၍ရှေ့က range က D2 ကနေ D900 ဆိုရင်နောက်က sun rate ကလည်းကျွန်တော်က E2 ကနေ E900 အဲ့တိုင်းဖြစ်နေမှာရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ formula ပြီးသွားပြီ green ပြန်ပေးပြီးတော့ကျွန်တော်တို့က enter ခောက်လိုက်မယ်အဲ့တော့ကျွန်တော်တို့ဒီမှာမိုကိုနာမဝင်နေဘူးမိုကိုနာကျွန်တော်တို့ espresso ဖြစ်ပါတယ်အဲဒီမှာကျွန်တော်တို့ဝယ်ထားတဲ့ဒီလက်သေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကမိုကိုနာ espresso ဆိုပြီးတော့ကျွန်တော်တို့ပြောင်းလိုက်မယ်ပြောင်းလိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာဒီထဲမှာလာကြည့်တယ်ဆိုရင်9000တိုးလာပြီပဲဖြစ်ပါတယ် sun if မှာနောက်ထပ်တတိသားရမယ့်အချက်တစ်ခုကအကယ်၍ကျွန်တော်တို့ကပါရှိမှာကျွန်တော်ကဒီ item တော့စင်းတွင်းလိုက်ပြီမိုကိုနာဆိုပြီးတော့ကျွန်တော်တို့1000စင်းတွင်းလိုက်ပြီအဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ9100ဝင်နေတာပဲဖြစ်ပါတယ်အဲ့ဒီလိုမှမဟုတ်ဘဲနဲ့အကယ်၍ကျွန်တော်တို့ကလက်နဲ့ရိုက်ထည့်တယ်ဆိုပါဆိုလက်နဲ့ရိုက်ထည့်တယ်အနောက်မှာကျွန်တော်တို့က S label ဖြစ်ဖြစ် space label ဖြစ်ဖြစ်ကျွန်တော်တို့ကခြားထားတယ်ဆိုပါဆိုကျွန်တော်ဒါလေးကို copy ကူးပြီးတော့ဒီထဲမှာထည့်လိုက်မယ်ကျွန်တော်ဒီမှာစာဆိုရင်တူတူပဲဖြစ်ပါတယ်စာဆိုရင်လုံးဝအတူတူပဲဖြစ်ပါတယ်ကျွန်တော် inventory corner ထဲမှာဝင်လာဆိုရင်မဝင်ဘူးပဲဖြစ်ပါတယ်ကျွန်တော် sin if formula သုံးမယ်ဆိုရင်ကျွန်တော်ရဲ့ item တွေကလုံးဝတစ်ထပ်တည်းကြာနေရမှာဖြစ်ပါတယ်ဒီမှာဆိုရင်လည်းကျွန်တော်စာတူတယ်ဒါပေမဲ့ကျွန်တော်တို့ကဒီမှာအတူလေးနှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာနောက်မှာ space ပါနေတာဖြစ်ပါတယ်ကျွန်တော်တို့ကဒီမှာဆိုရင် space မပါဘူးပဲဖြစ်ပါတယ် sin if formula သုံးတဲ့အခါမှာကျွန်တော်တို့ရဲ့ item တွေကအတိအကျဖြစ်နေရမှာဖြစ်ပါတယ်အဲအတွက်ကြောင့်ကျွန်တော်တို့က data validation လေးရွေးပေးထားတာပဲဖြစ်ပါတယ် data validation ရွေးလိုက်တယ်ဆိုရင်တော့ကျွန်တော်တို့နောက်မှာဝင်သွားပြီပဲဖြစ်ပါတယ်အကယ်၍ကိုကလက်နဲ့ရိုက်ထည့်တယ်ဆိုရင်ကျွန်တော်တို့နောက်မှာ space တွေပါနေတယ်ဆိုရင်တော့ formula အလုံးမှာမဟုတ်ဘူးဖြစ်ပါတယ်အဲတော့ကျွန်တော်တို့ sin if တို့ VLOOKUP တို့သုံးမယ်ဆိုရင်တော့ကျွန်တော်တို့ data validation ထည့်ရတာအကောင်းဆုံးပဲဖြစ်ပါတယ်အဲတော့ကျွန်တော်တို့ကဒီ formula လေးကိုဆွဲချလိုက်တယ်ဆိုရင်ကျွန်တော်တို့ရပြီပဲဖြစ်ပါတယ်အကယ်၍ကျွန်တော်တို့ကဒီမှာ
နှစ်ချက်ထောက်လိုက်တယ်ဆိုရင်ကျွန်တော်တို့ကဒီမှာ Premier ကိုလမ်းစစ်တာဖြစ်ပါတယ်အဲ့လိုညီနေတယ်ဆိုရင်တော့ကျွန်တော်တို့ရဲ့ formula ဆွဲချတာမှန်တာပဲဖြစ်ပါတယ်ဒါကကျွန်တော်တို့ရဲ့ Sun A 3နည်းဖြစ်ပါတယ်ကျွန်တော်တို့ဆေးမှာလည်းကျွန်တော်က Sun A နဲ့ပဲသုံးပြလိုက်မယ်အဲ့တော့ညီမချင်း Sun A အရင်ရိုက်လိုက်မယ် rate ကိုအရင်မစဉ်းစားတတ်ရင် Sun rate ကိုအရင်စဉ်းစားလို့ရတယ် Sun rate ကကျွန်တော်တို့ပေါင်းချင်တဲ့အရာဖြစ်ပါတယ်ပေါင်းချင်တာဒီကျွန်တော်တို့ကဒီမှာ Mukona ရဲ့ weight amount မဟုတ် quantity ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က quantity ကိုနောက်ဆုံးမှရွေးပေးရမယ်ပြီးတော့ကျွန်တော်တို့ကအလဲတွေက criteria ဖြစ်ပါတယ် criteria က Mukona ကိုစစ်ထုတ်မှာဖြစ်ပါတယ်အဲ့တော့ range ဒီ Mukona ပါတဲ့ range ဖြစ်ပါတယ်ဒီ range မဟုတ်ပါဘူးကျွန်တော်တို့ကအယောင်ဆိုရင်အယောင်ဝက်ရှိတွေက range ဖြစ်ပါတယ်ဒီထဲမှာ Mukona ရွေးရဆိုရင်လာပေါင်းအောင်ကျွန်တော်တို့ကဒီ range ကိုရွေးမှာဖြစ်ပါတယ်ပြီးရင် comma criteria ကကျွန်တော်တို့ကကိုချိတ်ထားတဲ့ရှိတွေကိုပြန်သွားရမှာဖြစ်ပါတယ်အဲ့ဒီမှာဒီ Mukona ကိုရွေးရမှာဖြစ်ပါတယ်ပြီးရင်တော့ comma sun rate ကကျွန်တော်တို့ဒီ Mukona ရဲ့ဆေးဝက်ရှိတွေကဘာကိုပေါင်းလဲဆိုရင် quantity ကိုပေါင်းမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကွင်းလေးပိတ်ပြီးတော့အနာခေါက်လိုက်လို့ရပြီအဲ့တော့ကျွန်တော်တို့ formula လေးကိုဆွဲချပြီးတော့နှစ်ချက်စစ်တယ်ဆိုရင်လည်းကျွန်တော်တို့ရဲ့ formula ကအောက်ကိုလိုက်ရွှေ့တာကြီးပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီဘက်မှာအလောမခက်ခဲတဲ့အတွက်ကျွန်တော်တို့က formula ကလိုက်ရွှေ့တယ်ကျွန်တော်တို့ရောက်ခက်စရာမလိုမှန်တာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဆေးဝက်ရှိမှာဆန်းထည့်ကြည့်မယ်ဆေးဝက်ရှိမှာကျွန်တော်တို့က item လေးမှာ Mukona espresso ဆိုပြီးတော့ကျွန်တော်တို့ကတစ်ခေါက်ထည့်လိုက်မယ်ကျွန်တော်တို့နောက်မှာဝင်လာဆိုရင်ကျွန်တော်တို့ဝင်တာပဲဖြစ်ပါတယ်အကယ်၍ကျွန်တော်တို့ကဆေးမှာကျွန်တော်တို့က Mukona တော့ထည့်တယ်ခုနကတော့ကျွန်တော်တို့ကပေလေးပါနေတယ်ဆိုပါစို့ကျွန်တော်ဒီမှာစပင်းလေးတစ်ခုထားပြီးတော့ကျွန်တော်ဒါလေးကိုပြန်ပြီးတော့ပေးချလိုက်မယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ event ကိုလိုထဲမှာဝင်မှာမဟုတ်ပါဘူးကျွန်တော်တို့အဲ့ဒါအတွက်ကြောင့် data validation ပြုလုပ်ပေးထားတာပဲဖြစ်ပါတယ် data validation နဲ့ Mukona espresso ကိုပြန်ရွေးလိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာ event ကိုလိုထဲကိုပြန်ဝင်လာပြီပဲဖြစ်ပါတယ်ဒါက Sun A 3နည်းဖြစ်ပါတယ်နောက်ဗီဒီယိုလေးမှာတော့ Sun AS formula 3နည်းကိုကျွန်တော်မျှဝေပေးတော့မှာပဲအသုံးဝင်မယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်